ဟုတ်ပါတယ်ဆလတ်တင်ဆက်ပေးမယ့်အကြောင်းအရာကတော့လူကုန်ကူးမှုသတင်းပေးတဲ့အရေးပေါ်ဖုန်းခေါ်ဆိုမှုက900နီးပါးလောက်အထိရှိခဲ့ပေမဲ့လည်းတကယ့်လူကုန်ကူးမှုနဲ့ပတ်သက်ပြီးတိုင်ကြားမှုကတော့နှစ်ကြိမ်ပဲရှိခဲ့တယ်ဆိုတော့သတင်းအကြောင်းအရာကိုတင်ဆက်ပေးပါမယ်လူကုန်ကူးမှုအတွက်သတင်းပေးတိုင်ကြားနိုင်တဲ့အရေးပေါ် hotline ဖုန်းနံပါတ်ကိုတော့ဇွန်လ3ရက်နေ့ကာလအတွင်းမှာအကြိမ်ရင်900နီးပါးအထိဖုန်းခေါ်ဆိုမှုတွေရှိခဲ့ပေမဲ့လည်းဒီလူကုန်ကူးမှုနဲ့ပတ်သက်တဲ့တိုင်ကြားမှုကတော့နှစ်ကြိမ်ပဲပါဝင်ခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်ဒီမှာပေါ့နော်အမပြောခဲ့တဲ့ data ကိုပြန်ကြည့်ရမယ်ဆိုလို့ရှိရင်ဒီပြီးခဲ့တဲ့တစ်လလုံးကဒါအကြိမ်900ထဲမှာဒီပေါ့နော်ဒီဖုန်းခေါ်ဆိုတဲ့တိုင်ကြားဒီလူကုန်ကူးမှုနဲ့ပတ်သက်ပြီးတော့တိုင်ကြားမှုကဒီဖုန်းခေါ်ဆိုမှု900ထဲမှာဒါနှစ်မှုပဲရှိခဲ့တာပေါ့ရှိခဲ့တာဟုတ်တယ်ဟုတ်ပါတယ်ဒီမှာဆိုရင်လည်းဒါဇွန်လ3ရက်အတွင်းမှာဖုန်းခေါ်ဆိုမှုကဒီ698ကြိမ်အထိဒါရှိခဲ့ပေမဲ့ဒီရက်ဒါပေါ့နော်ဒီဖုန်းခေါ်ဆိုမှုတွေကအများဆိုပါဆိုရင်ဖုံးမဆက်တာတွေဆိုပြီးတော့လည်းသိရပါဗျ။ဒီမှာဆိုရင်လည်းဒါဖုံးမရင်းခေါ်ဆိုမှုက206ကြိမ်အထိရှိခဲ့တာဖြစ်ပြီးတော့ပြည်တဲ့စာလောင်ကစားဒါရင်နဲ့ပတ်သက်တဲ့သတင်းပေးတိုင်ကြားမှုကတော့53ကြိမ်လူပြောက်သတင်းပေးတိုင်ကြားမှုကတော့48ကြိမ်နောက်ပြီးတော့ဒါဖုံးခေါ်ဆိုပြီးတော့ပြန်မပြောတဲ့ဖုံးခေါ်ဆိုမှုက282ကြိမ်နဲ့ဒီဆဲဆိုမှုစာနာမှုဒါရင်နဲ့ပတ်သက်တဲ့ဒါနှောက်ရက်တဲ့ဖုံးခေါ်ဆိုမှုကတော့54ကြိမ်အထိရှိခဲ့တယ်ဆိုပြီးတော့ဒါလူကုန်ကူးမှုတားဆီးနှိမ်နှင်းရေးရဲတပ်ဖွဲ့ကနေပြီးတော့သိရပါတယ်ဒါရင်နဲ့ပတ်သက်ပြီးတော့လည်းဒါညီမတို့အနေနဲ့ကဒီပေါ့နော်တက်ဆိုင်ရာရဲမှုကိုဒါဖုန်းနဲ့ပေါ့နော်ဆက်သွယ်ပြီးတော့မေးမြန်းထားရလည်းရှိတယ်ဒါရင်နဲ့ပတ်သက်ပြီးတော့လည်းဒါတက်ဆိုင်ရာဒုတိယရဲမှုဖြစ်တဲ့ဒုတိယရဲမှုမင်းနိုင်ရဲ့ပြောဆိုမှုတွေကိုဆက်လက်တင်ဆက်ပေးလိုက်ပါတယ်ရှင့်ကိုကူးမှုနဲ့ပတ်သက်တဲ့ online ဖုန်းကိုဟုတ်ဒီမှာဆိုင်တဲ့တင်းနေတိုင်ထားတဲ့အတွက်ကျွန်တော်တို့အမှန်တကယ်ဒီကုန်မှုခံရတဲ့သူတွေဒီလူတွေကသူတို့စကင်တန်တို့ဆက်မှာနေမှာတင်းနေကြုံနေတယ်။အဲဒါကြောင့်မို့လို့ကျွန်တော်တို့ကဟိုလိုက်မှာတော့မားတင်းနေကြုံနေတယ်လို့သူတို့ကတိုင်သာတင်းပြီးကျင်းတဲ့အကြောင်းအရာတွေကိုအရင်မပေးနိုင်တဲ့အတွက်သူတို့ကများစွာပုံစံဖြစ်လာတယ်ဟုတ်ကဲ့ပါအခုလိုမျိုးမှားယွင်းပြီးဖုန်းခေါ်ဆိုမှုတွေလူကုန်ကူးမှုနဲ့သက်ဆိုင်ခြင်းမရှိတဲ့ဖုန်းခေါ်ဆိုမှုတွေဟာလူကုန်ကူးမှုနဲ့အမှန်တကယ်သက်ဆိုင်တဲ့လူတွေရဲ့ဖုန်းခေါ်ဆိုမှုကိုတော့အနှောက်အယှက်ဖြစ်စေတဲ့အတွက်အမှန်တကယ်တိုင်ကြားမဲ့ဖြစ်စေတဲ့အတွက်ကတော့နစ်နာမှုတွေရှိလာနိုင်တယ်လို့လည်းပြောထားပါဗျ။ဆက်လက်ပြီးတော့လည်းမြန်မာနိုင်ငံလူကုန်ကူးမှုတားဆီးနှိမ်နှင်းရေးရဲတပ်ဖွဲ့ရဲ့ဒုတိယရဲမှုမင်းနိုင်ကိုညီမတို့အနေနဲ့ဖုန်းနဲ့မေးမြန်းထားမှုတွေကိုဆက်လက်တင်ဆက်လိုက်ပါရစေ။ဒီကောင်ကလည်းတက်တယ်ဒီတိုင်ကြားလို့ဖုန်းဖြစ်တယ်ဒါကြောင့်မို့လို့အခြားမတက်ဆိုင်တဲ့ကလေးတွေမတိုင်ကြားဘူးဆိုတော့ညီမတို့ပြောလာမီဒီယာနဲ့လည်းဆက်သွယ်ပြီးတော့အခုဟိုလာလုပ်နေပါတယ်နော်ဒါအပြင်ကိုတို့ဒီဟောပြောပွဲကြီးအသိဉာဏ်ပေးဟောပြောပွဲကြီးလုပ်တယ်အသိဉာဏ်ပေးဟောပြောပွဲကြီးလုပ်တဲ့အခါမှာအွန်လိုင်းဖုန်းတွေကဒီကောင်ကမှုတရင်းနဲ့တက်တယ်ပြီးတော့တင်းတရမဲ့ဖုန်းတွေဖြစ်ပါတယ်အခြားမတက်ဆိုင်တဲ့အဲတရင်းတွေကိုမပေးဘူးဆိုပြီးတော့ကိုတို့ဒီတိုင်ကြားမှာရှိတဲ့ကိုတို့ရဲ့တက်ခွက်စုစိတ်တွေဒီကောင်ကမှုအသိဉာဏ်ပေးဟောပြောတဲ့အခါမှာလည်းဒီဟာလေးတွေနဲ့ဟုတ်ပါရဲ့ဒီမှာဆိုရင်လည်းဒါလူကုန်ကူးမှုသတင်းပေးတိုင်ကြားနိုင်ဖို့ဒါတွေဒါဆောင်ရွက်ဖို့အတွက်ကိုလည်း MPT နဲ့ပူးပေါင်းပြီးတော့နေပြီးတော့လူကုန်ကူးမှုတားဆီးနှိမ်နှင်းရေးရဲတပ်ဖွဲ့ရုံးမှဆိုရင်ပြီးခဲ့တဲ့ဒါ2012ခုနှစ်ကစတင်ပြီးတော့ hotline ဖုန်းနံပါတ်၄လုံးနဲ့ဒါလက်ခံဆောင်ရွက်ပေးနေရဆိုပြီးတော့လည်းသိရပါတယ်ဟုတ်ပါတယ်ဒါကတော့လူကုန်ကူးမှုသတင်းပေးတဲ့အရေးပေါ်ဖုန်းခေါ်ဆိုမှုတွေအများကြီးပေါ့နော်အချိန်900လောက်ရှိခဲ့ပေမဲ့လည်းတကယ်ဖြစ်စဉ်အတွက်ခေါ်ဆိုတော့2ချိန်လောက်ပဲရှိခဲ့တယ်ဆိုတဲ့အကြောင်းအရာပါဟုတ်ပါတယ်ဒီမှာဆိုရင်လည်းပေါ့နော်အဓိကဒီထဲမှာမှဒါသူတို့ပြောထားတာကတကယ်ကိုဒီလူကုန်ကူးမှုနဲ့ပတ်သက်တဲ့ hotline ဖုန်းနံပါတ်ဒါကြောင့်ဒီဖုန်းနံပါတ်တွေကအဓိကတော့ပေါ့နော်ဒီလူကုန်ကူးမှုနဲ့သက်ဆိုင်တဲ့ဒီတိုင်ကြားတာပဲဖြစ်ဖြစ်သတင်းပေးတာပဲဖြစ်ဖြစ်ဒါတွေနဲ့ပတ်သက်ပြီးတော့ဆက်သွယ်ဖို့အတွက်တော့ကတော့ပေါ့နော်ဒါအဓိကဆက်သွယ်မယ်ဆိုရင်တော့ဒီဖုန်းနံပါတ်တွေကိုဆက်သွယ်ပေးရမှာပေါ့နော်ဟုတ်ပါတယ်ခုနပြောခဲ့သလိုပဲပေါ့နော်တကယ်လူကုန်ကူးမှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့တိုင်ကြားခြင်းတယ်ဒါပေမဲ့လည်းခုနလိုမျိုးမှားယွင်းခေါ်ဆိုတဲ့ဖုန်းတွေအနှောက်အယှက်ပေးတဲ့ဖုန်းတွေပေါ့နော်ဒါမှမဟုတ်ရင်လည်းတခြားမသက်ဆိုင်တဲ့ဖုန်းတွေခေါ်ဆိုတဲ့အချိန်နဲ့များတိုက်ခတ်မယ်ဆိုရင်တော့တကယ်ကိုပေါ့နော်မဖြစ်သင့်ပဲနဲ့နော်နစ်နာမှုတွေတော့ရှိလာနိုင်တယ်ဟုတ်ပါတယ်မတကယ်ဒီတိုင်းပဲဆိုတဲ့လူကဒီဖုန်းဆက်တဲ့အချိန်မှာဒီလိုမျိုးတခြားတော့ပေါ့နော်ခုနပြောခဲ့တယ်အမပြောခဲ့တယ်လို့ပဲဒီတခြားတော့ဖုန်းခေါ်ဆိုမှုတွေပေါ့နော်မသက်ဆိုင်တဲ့ဖုန်းခေါ်ဆိုမှုတွေဒါတွေကဒါဆက်တာပြီးရှိရတဲ့အတွက်ကြောင့်ခုနပေါ့နော်ဒီတွေကဒါသက်ဆိုင်ရာဒုတိယရဲမှုပြောခဲ့တယ်လို့ပဲပေါ့တကယ်ကိုဒါအနှောက်အယှက်လည်းဖြစ်စေတယ်လို့ဒီတကယ်တမ်းလူကုန်ကူးမှုနဲ့ပတ်သက်ပြီးတော့တိုင်ကြားမဲ့သူတွေအတွက်ကိုလည်းတကယ်ကိုနစ်နာမှုတွေရှိခဲ့တာပေါ့နော်ဟုတ်ပါတယ်နိဒါကလူကုန်ကူးမှုသတင်းပေးတဲ့ဖုန်းနံပါတ်နဲ့ပတ်သက်တဲ့ပေါ့နော်ဖုန်းခေါ်ဆိုမှုနဲ့ပတ်သက်တဲ့အကြောင်းအရာတွေပါ